အားလုံးပဲမင်္ဂလာပါ You Can Channel ရနေကြိုဆိုပါရစေစလိတ်ကိုရိုင်းကြိုက်တယ်ပေါ့နော်ဖက်ချန်းကိုလည်းတောက်တယ်ဒါမှမဟုတ် Ruby ပဲဖြစ်ဖြစ်ဖက်ချန်းပဲဖြစ်ဖြစ် Marbius ပဲဖြစ်ဖြစ်ပေါ့နော်စလိတ်ကိုကြိုက်တယ်ဒါပေမဲ့တဲရပိုးရတာမလွယ်ကူဘူးပေါ့နော်အဓိကတော့ဒီအဖြူတွေကတော့ပေါ့နော် Marbius တို့ Ruby တို့ကတော့တဲရတာသူဘူးနဲ့သူဆိုတော့လွယ်တယ်ပေါ့နော်ဖက်ချန်းတော့တဲရတာမလွယ်ဘူးဖြစ်နေတယ်ဟိုလွယ်လွယ်ကူထည့်လို့မရဘူးကျိုးတယ်ပေါ့နော်အဲ့တော့ဘူးတွေပါစောင်းထားရတယ်ဆိုလို့ဆိုရင်ဒီပြောမှဆိုကြည်ကြည်လေးလေးနဲ့အဆင်ပြေတဲ့ဒီ PVC pipe နဲ့လုပ်ထားတဲ့စလိတ်ဘူးလေးကိုကျွန်တော်အတွေးရလို့ထားလုပ်ဖြစ်တာပါဒီနေ့ကတနေ့လုံးလည်းဘာမှမလုပ်ဖြစ်ဘူးဆိုတော့ညဘက်ကျမှကျွန်တော်အတွေးရလို့ထားလုပ်ဖြစ်တာအဓိကတွေလိုတာကတော့ဒီဘက်ခေါင်းလေးဟိုဘက်ခေါင်းလေးပေါ့နော်ခေါင်းနှကောင်းပဲလိုပါတယ်ခေါင်းနှကောင်းပဲလိုတယ်အလဲခေါင်းကတော့ကျွန်တော်ကဒါမရှိမဖြစ်ထားလုပ်လိုက်တာဆိုတော့အတွေးရလို့ထားပြီးတော့ပြတာဖြစ်တဲ့အတွက်ကြောင့်အလဲကကျွန်တော်ငါးမှုပိုက်ကလေးနဲ့ပဲလုပ်တာတော့သေးတယ်ပေါ့နော်တကယ်လို့ကိုက3လေး4လေး5 6လေးလောက်တောက်ဖြစ်တယ်ဆိုရင်တော့ဒီပိုက်ကြီးကြီးလေးနဲ့လုပ်ရင်ပိုအဆင်ပြေပါတယ်ကျွန်တော်ဖွင့်ပြမယ်နော်โอเคကျွန်တော်ဖွင့်ပြမယ်ဖွင့်လိုက်တယ်ဖွင့်ပြီးတော့ချလိုက်လို့ဆိုရင်စစ်လိတ်ထွက်လာရအဲ့တော့စစ်လိတ်ကဘယ်နေရာပဲထည့်ထည့်ပါခါကြထိုးသွားလည်းမကျိုးတော့ဘူးပေါ့နော်အဲ့တော့အဆင်ပြေဆုံးစစ်လိတ်ဘူးဖြစ်ပါတယ်ဒါလွယ်ကူလေးလုပ်လို့ရတယ်မြန်မြန်ကစမ်းလေးလုပ်လို့ရတယ်တရားပိုးကလည်းအရင်လွယ်ပါတယ်အားလုံးပဲအသုံးဝင်နေဆိုလို့ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ထားပါ subscribe နဲ့ notification လေးလုပ်ထားပြီးပါဗောနော်နောက်ထပ်လည်းဘယ်လိုမျိုးဒီ PVC ပိုင်းနဲ့လုပ်တဲ့ tips တွေကိုမျှဝေသွားမလဲဆိုတာကိုစောင့်စားကြည့်ရှုလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ် good night ပါ